ွယ်ချက်အနေနဲ့ကတော့ရှင်းရှင်းလေးပါပဲဒီမစ်ဆွန်ကိုကျမတို့ပြည်သူလူထုကမကြိုက်ဘူးမလုပ်စေချင်ဘူးအဲ့ဒါကိုဟို2009စတည်ကြတဲ့ကျမတို့ဆန့်ကျင်ခဲ့ကြတယ်နောက်ပိုင်းလည်းဆန့်ကျင်လာတာပဲ2017မှာသမတော်ဦးသိန်းစိန်လက်ထက်မှာခဏရပ်လိုက်တယ်ကျမတို့အလုံးဝမ်းသာအားရနဲ့ပဲကျင့်နှက်ခဲ့ရပါတယ်သူကပြောတာတော့သူ့တက်တန်းအတွင်းပေါ့ဟုတ်တယ်သူ့တက်တန်းပြီးတဲ့နောက်မှာထပ်ပြီးတော့လုပ်ဖို့ဒါပေမဲ့အဲ့ဒီချိန်တော့သတင်းတွေကတိတ်မကြားခဲ့ရတော့ကျမတို့ကအေးအေးလေးနေလို့ရနေခဲ့တယ်ပေါ့ဒါပေမဲ့အခုကျတော့ကျမတို့လက်တလောကြားလာရတဲ့သတင်းတွေအရဒီမစ်ဆုံဟာဆက်ပြီးတော့ခိုးဘက်ကလည်းတရုတ်ဘက်ကနေကချင်ပြည်နယ်ဘက်ကိုသွားပြီးတော့တွန်းအားပေးတဲ့ကိစ္စတွေလည်းကျမတို့ပြန်ကြားရတယ်ပြီးတော့ကမ္ဘာသတင်းတွေထဲမှာလည်းပြန်ကြားနေရတယ်ဆိုတော့ကျမတို့ဆိုရင်လာပြီတော်တော်လေးကိုဆိုရင်လာပြီပေါ့နော်ဒါပေမဲ့ကျမတို့တကယ်ကြော်ဖို့ option တစ်ခုကျမတို့ရပါပြီဆိုရင်တော့ဝေစုထားပြီးစီလဲစုနေစေပဲချက်ချင်းပေးချင်ပါလေပေးနိုင်မယ်လာဆိုင်နဲ့ဆိုင်နဲ့ပေးချင်လည်းပေးနိုင်တယ်ကျမတို့ပြည်သူလည်းစီရင်တယ်လေဆိုတော့အဲ့ဒီကြောင့်လို့ရှိရင်စံပြကိုကျမတို့ရှိွေးရောင်းမှဖြစ်နေဒါ option တစ်ခုလောကြီးပေးခွင့်ရခဲ့ပြီဆိုရင်ဆိုတော့ကျမတို့ကအကောင်းဆုံးကိုမျှော်လင့်နေတာပေါ့ဘာလို့လဲဆိုတော့တိုင်းနိုင်ငံကိုယ်တိုင်ကကျမတို့ပြည်သူဘက်ကပါခဲ့တဲ့သူလေပြည်သူရဲ့ဆန္ဒကိုဦးစားပေးခဲ့တဲ့သူဖြစ်တဲ့အတွက်သူ့ကိုကျမတို့ကအကောင်းဆုံးမျှော်လင့်နေလေဒါလည်းအကူလာအောင်အဲ့တော့ဒီကိစ္စမှာဒီလိုကျမတို့ဒီပူပေါင်းပြည်သူကိုအဲ့လိုသတင်းစကားပေးလိုက်တယ်ပါဝင်ဖို့အတွက်ကိုလည်းအဲကျမတို့တောင်းပန်နေဆိုလို့ရှိရင်အဲ့ဒီကိစ္စဒီတိုင်းနိုင်ငံသွားတဲ့အခါမှာကျမတို့ဘက်ကစီလုံးညီညွတ်မှုအတွက်စီလုံးညီညွတ်မှုအဖြစ်ယူသွားနိုင်မယ်ပြီးတော့တမကူဘက်ကတရုတ်သမ္မတကြီးလည်းကျမတို့ရဲ့အုပ်ခွင့်ပေးစာကိုယူသွားပေးမယ်ဆိုရင်ကျမတို့အတိုင်းတက်တော့ကျမတို့ကတော့တိုင်းနိုင်ငံကိုအားကြီးကိုမျှော်လင့်တာပါရှင်။နောက်တရုတ်ကတော်လာတရုတ်ကတော်လာစရာတကယ်တော့လေလူတိုင်းပေါ်နေတယ်။အဲဒီအတွက်ပါ။ဒါပေမဲ့ကျမတို့ကတော့ဒီတရုတ်ကိုတော်လာခြင်းနဲ့ဆံမျိုးနဲ့တော်လာခြင်းနဲ့အားလုံးတူတူပဲ။ကဲနော်လာချက်မယ်လေရမလားအတန်းချက်မယ်လေဒါလို့တော့ကျမတို့ပြန်ပြီးတိုင်ရမှာကျမတို့ကပြည်သူအလုံးတစ်လုံးအလုံးကြီးကြီးများပါဝင်အောင်ဖြစ်စေချင်တာလေကျမတော်လာချက်ပြီးတော့တခြားလူ၁၀တန်းချက်ရင်သူ့ရဲ့ဒီပိုင်ဆိုင်ခွင့်သူ့ရဲ့ဟိုအတော်ရင်ဒီအပေါ်များသွားတယ်လို့ပြောလို့ဒီလိုမမြင်ရဘူးလေမဖြစ်စေချင်ဘူးကျမကြောက်ခဲရဲ့အမြင်မှာတော့အဲ့ဒါကတော့လည်းမှကျမတို့ဆွေးနွေးကြမှာလောလောဆယ်ကျမတို့ရဲ့အခြေခံအစ်စ်အဓိကရေးကြည့်တာကဒါကပြည်သူလူထုကိုကျမတို့ကဟောဒီနီလန်းတော့ရှိတယ်ဆိုတာချပြတာနံပါတ်1ကအဲ့ဒါပဲအဲ့ဒီနီလန်းအတိုင်းရှိတယ်ပြည်သူလူထုဘလောက်ကကျမတို့ကိုပါဝင်မှာလဲပြည်သူလူထုဘလောက်ကကျမတို့ကိုဆန့်ကျင်မလဲကျမတင်လဲဆန့်ကျင်မဲ့လူတော့မရှိဘူးအရာရီကိုကျမတို့အားလုံးချစ်ကြတာအားလုံးချစ်တဲ့အတွက်ဒေါ်လာဆိုတာလဲနဲနဲတိတ်ပြီးတော့မများတဲ့ငွေပေါ့နော်အဲ့တော့အားလုံးဟာအတူတူပါဝင်ကြမယ်ချစ်တဲ့စိတ်နဲ့ဂုံတိတ်ခါပေါ့နော်ကို့ကွန်ဗိခါညိုအောင်လို့ရဲ့လေချင်းဆိုတဲ့စိတ်မျိုးကနေငါတို့လုံနိုင်တယ်ငါတို့မြန်မာပြည်တွေဟာစီးလုံးတယ်ငါတို့ပြည်သူတွေဟာကိုရှေ့အစဉ်ဆက်ကတမိုင်းအစဉ်လာရှိခဲ့တယ်ဒီကိစ္စမှာလည်းငါတို့မခံဘူးဘယ်လောက်ဆင်းရဲပါစေငါတို့လုံနိုင်တယ်ဆိုတဲ့အမြင်မျိုးအဲ့ဒီစိတ်ဓာတ်မျိုးအားလုံးကိုရစေချင်တယ်အဲ့ဒီအားလုံးရအောင်လဲကျွန်တော်တို့ကဒီလိုစီစဉ်လိုက်တာဖြစ်တယ်ဟုတ်ကဲ့မမတို့ဒီလိုလည်းမခံရဘူးလို့ဟုတ်တယ်ကျွန်တော်တို့ပြောလို့မခံဘူးမမတို့ဖြစ်နေပါဒါပေမဲ့အဲ့ဒီမခံရင်ကျွန်တော်တို့ဝေးရတဲ့စုပြီးသွားပြီဆိုတော့ပါစေတော်တတ်ရအောင်လေရအောင်ဆိုပါစို့ပြောတာလုံးထားလို့ဆိုပါစို့အဲ့ဒီပစံမျိုးကျွန်တော်တို့လော်လာလို့သူပြန်ပြေးပါလို့လိမ့်လို့လို့ရှိကျွန်တော်ပြန်ပြေးပါစက်ဆောက်ဖို့ရနားလိုက်ပြီဆိုတာနဲ့အားပါချက်ကြည့်တယ်တို့တော့အားနဲ့ချက်ပါရှိမလဲဆိုငွေရောရမယ်ဆိုလို့ရှိရင်နော်ဝေရောဒါပေမဲ့ကျွန်တော်တို့ကြော်ကြော်ကြီးရောမှာပေါ့စက်ဆောက်ဖို့ဖြတ်ပေးလိုက်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒါယရနာတစ်ခုပေါ့နော်ကျွန်တော်ရဲ့အသက်သေးကြောတစ်ခုဟိုအများတင်စားပြီပဲမိခင်တို့မို့ဆရာဦးကြီးတင်စားလို့ဆိုတို့သမီးပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြန်လာလိုက်တာအမတန်ဟိုမှန်တာပေါ့ကောင်းတယ်လေအဲ့တော့အဲ့ဒီအတွက်ကတော့အတိုင်းဆမရှိပေါ့ဒါပေမဲ့လည်းတစ်ခက်ကဒီတိုင်းချက်တင်ခိုင်းမလားမြတ်တာနဲ့ကျင်နာမှုနဲ့เนาะဒါပေမဲ့အဲ့လိုမဟုတ်ခဲ့လို့ကဲဟုတ်ပြီရောကြီးပေးပါဆိုလို့ရှိရင်ကျမတို့ရောကြီးပေးမှာပေါ့နော်ဒါပါပဲတခြားကိစ္စအနေနဲ့ကတော့မကောင်းတဲ့အွက်ရလို့မရှိပါဘူးရှင့်ဒီမြစ်စင်စဲကိုမဆောက်ရလေကျမတို့ကတော့ကောင်းွက်ကြီးပါနော်အရာကြီးကိုစစ်တဲ့ဒီနဲ့ဆက်ပြီးတော့ဆောင်းဆောင်ဖို့ရတဲ့နေရာနဲ့လုံးချင်ပါတယ်ဆိုရင်လည်းအရာကြီးပဲရမုံမေးနေတဲ့အရာကြီးကိုတကယ်ဆောင်းဆောင်ဖို့ကျမတို့ဆက်ပြီးတော့မှာပဲပြန်လို့ခြင်းနဲ့ဆိုရင်ကျမတို့အဲ့ဒေါ်လာစီကိုကျမတို့ပြန်ပြီးမှလို့ကျမတို့ခွဲဆုံးဖြတ်ချက်ချထားပါတယ်အဲ့ဒါလေးကိုကျမရှင်းအောင်ပြောပြပြန်ဖြစ်ပါလိမ့်ရှင်တနည်းစက
ကပါပြီးတဲ့နောက်ပိုင်းမှာအခုလက်မှတ်စုဆောင်တာတို့ဘောနော်တနေငံလုံးဒီဒီတိုင်းတိုင်းတာတစ်ခုနေနဲ့စုပေါင်းပြီးတော့လူကြီးအောင်ပြလောက်လာတယ်လက်မှတ်စုဆောင်နေဆိုတာကတော့လေကျမတို့ငွေတယောက်ကိုဒေါ်လာထည့်တယ်ဆိုတာဟာလက်မှတ်ထိုးခြင်းပဲဒေါ်လာကျမနာမည်နဲ့ပေါ့ကျမတင်တင်ဝင်းဒီဒီမြစ်စုံဆယ်တီဆောက်ရေးကိုကန့်ကွက်တော့အားဖြင့်ရောချင်းငွေပေးမိအထဲတွင်ကျမဒေါ်လာပါဝင်ထည့်ပါသည်ဖြူရမ်းပါသည်ဆိုရဲကျမပေးလိုက်တဲ့ဆိုရင်ကျမနာမည်တင်တင်ဝင်းနဲ့ဒေါ်လာဝင်သွားပြီအဲ့ဒါဆိုရဲအဲ့ဒါဟာကျမရဲ့စစ်ပေးချပဲကျမရဲ့လက်မှတ်ပဲအဲ့လိုပဲမြန်မာပြည်သူတဝိုင်းလုံးကတန်း90ပဲရှိရှိတန်း60ပဲရှိတယောက်ကိုဒေါ်လာလေးနဲ့ပေးပြီဆိုသူတို့နာမည်နဲ့ကျမတို့ကစည်ရင်ထဲမှာပြီးတော့အဲ့ဒါကိုလည်းအမြဲတမ်းဒီဒီဟိုမှာ website မှာတင်နေမှာအဲ့တော့ကိုလူလိုက်တဲ့ပစံလေးဒေါ်လာတင်ငနဲ့ဝင်သွားတာကိုကျမတို့ကိုယ်တိုင်လည်းမြင်ရမှာအဲ့ဒါကျမတို့အတွက် signature campaign ပဲတတ်တတ် signature ကိုတော့မလုပ်ပါဘူးရှင်ကျမတို့ရဲ့ဒေါ်လာဟာကျမတို့ရဲ့လက်မှတ်ပါတော်တော်ကျွန်တော်တို့ဆွေးနွေးသွားတဲ့မှာကြားလိုက်ရပါတယ်ဒီဟာနိုင်ငံတကာနှစ်နိုင်ငံသူချုပ်ဆိုတဲ့စာချုပ်တွေပေါ်မှာဆိုတော့နိုင်ငံတကာခွင့်ရုံးနဲ့လည်းသက်ဆိုင်လာမယ်အဲ့တော့နိုင်ငံတကာဥပဒေပညာရှင်တွေနဲ့ဘယ်လိုများဆက်သွယ်ပြီးဆောင်ရွက်ဖို့အစီအစဉ် plan လေးတွေလည်းဆွေးစဉ်းစားတာရှိပြောပြပြောအခုလောလောဆယ်ရတော့ကျမတို့ရဲ့ဒီနေ့ရည်ရွယ်ချက်ဒီကျမတို့အတိုင်းမင်ကန်24ရက်နေ့မသွားခင်မှာကျမတို့ပြည်သူလူထုကိုဟော်ဒီလိုဟော်ဒီလိုတော့ကျမတို့ option ရှိတယ်ဆိုတာပြည်သူလူထုရိုးရိုးစင်စင်လေးချပြတာပါအဲ့လိုချပြပြီးတဲ့နောက်မှာကျမတို့ရောကြီးပေးပြီးယူလို့ရတဲ့option ရှိတယ်ဆိုတာသူတို့သိသွားပြီးတဲ့နောက်ရောကြီးပေးချင်ပါတယ်ပေးနိုင်ပါတယ်အရာတွေကိုပြန်ယူကြပါမယ်ဆိုတဲ့လူတွေကိုကျမတို့ကဟိုအတိပေးလိုက်တာကျမတို့ကိုယ်တိုင်လည်း ready ဖြစ်ပါတယ်ဆိုတာအတိပေးလိုက်တာပြီးတော့ရလာမယ့်အဖြေကတော့ဟိုဘက်ကတရုတ်အစိုးရနဲ့ဒီဘက်ကမြန်မာအစိုးရနဲ့ရဲ့သူတို့ဆုံးဖြတ်ချက်အဲ့ဆုံးဖြတ်ချက်ကြတဲ့အပေါ်မှာမူတည်ပြီးကျမတို့ရှေ့ဆက်ပြီးခြေလှမ်းသွားမှာပါအဲ့လိုဖြစ်လာပြီဆိုလို့ရှိရင်ကျမတို့ကြီးပဲမဖြစ်ဘူးကျမတို့မှာပညာရှင်တွေနောက်ထပ်ပညာရှင်တွေအများကြီးလိုတယ်စီးပွားရေးပညာရှင်တွေလည်းလိုတယ်ဗန်းပညာဗန်းလုပ်ငန်းပညာရှင်တွေလည်းလိုတယ်အဲ့ကြရင်ကျမတို့အခုအကူအညီပေးမဲ့ဗန်းတွေလည်းရှိနေပါတယ်အဲ့တော့သူတို့တွေလည်းအဲ့လိုတိုင်တိုင်းမဲမဲလှုပ်ပြီးတော့ကျမတို့ရဲ့ဦးဆောင်ဦးရဲ့ဆရာကြီးတွေနဲ့အတူတူလှုပ်သွားကြမှာဖြစ်ပါလိမ့်ရှင်ကျေးဇူးတင်ပါတယ်